ငါတို့ဝေးသွားခဲ့ပြီလားလို့တွေးမိတဲ့အခါတိုင်းဤဆက်ခဲ့လို့လားဆိုတဲ့မိကွန်းတွေကငါကိုကြိုးကြည့်စီတယ်။ငါပေးခွင့်မရတော့တဲ့ချစ်ချင်းမေတ္တာမျိုးမင်းလိုအပ်တဲ့သူစီကရပါစေ။ဘဝဆိုတာနဲ့အကုန်လျှောက်ပြီးရင်ဆိုင်နေစရာမလိုပါဘူး။ဖက်ပြေးခြင်းနဲ့အခါလဲပြေးမှာပေါ့။ဘယ်သူကယူဆရမှာလဲ။ကိုချစ်နေတာကိုလည်းသူမသိဘူး။သူပြီးအောင်လဲကိုမကြိုးစားဘူးသူအလိုလိုလဲမသိဘူးပြင်မတမ်းမှရိုးရှင်းလာတယ်လို့ကြည်ခွဲဖို့လဲကောင်းပါလေချစ်သူကိုတောင်ချစ်တယ်လို့မပြောရဲတဲ့ကောင်ရာစုတစ်ထောင်နေပြီခေထိုးတော့ပြစ်စကားမဲ့စီခဲ့တယ်အရက်တမတယောက်ကသူ့တပားကိုလွန်ဆွတ်တာရည်စရာမဟုတ်ပါဘူးတယံတခါရဲ့ပြန်မလာတာကိုသူတို့သိကြဖို့ကောင်းတယ်